မင်္ဂလာပါပရိသတ်ကြီးရေကျော်ထော Love Story YouTube Channel ကနေပြန်လည်ကြိုဆိုပါရစေ။နေ့စဉ်နေ့တိုင်းမှာချစ်ခင်ရတဲ့တန်ဆင်တို့ရဲ့ပရိသတ်တွေအတွက်ပရလောကရဲ့ဖြစ်ရမှန်ဇလံကောင်းတွေနဲ့စုံထောက်ဇလံကောင်းတွေကိုတစ်နေ့တစ်မျိုးမယိုးရအောင်တင်ဆက်လို့ပေးနေပါရစေ။ဒီကနေ့ကျမတို့ရဲ့ Channel ကနေတင်ဆက်ပေးသွားမှာတော့မော်စင်တိုက်ဇလံအစအဆုံးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပေ250ပတ်လည်ခန့်ကျဲဝန်းနဲ့အိမ်ဝိုင်းထဲမှာတော့နှစ်ဆောင်မြိုင်အိမ်ကြီးရခိုင်တလုံးကိုဆောက်လုပ်ပြီးတော့တပြေကုန်းရွာတကြီးမင်းဥဆန်လှနဲ့မိသားစုနေထိုင်ကြတယ်။နှစ်ထပ်အိမ်ကြီးရဲ့ဒဇန်မိတ်အောက်မှာတော့ခြားထားတဲ့နောက်ကျောမီကလထိုင်းဒီပေါ်မှာရှေ့မီနောက်မီရွာလူကြီးတွေဖြစ်တဲ့ဘိုးစိန်ထောတို့ဘိုးမင်းတို့ဘိုးတင်းတို့ထိုင်နေကြတယ်။သူ့ရဲ့မြေပြင်အောက်မှာတော့တင်ဖြူပြားနှစ်ချက်ခင်းထားပြီးတော့ကာလာသားလူရွေတွေဟာတစ်ပလီခွေထိုင်သူကထိုင်၊ခြေစင်းသူကစင်၊စသဖြင့်ခြေပြက်လက်ပြက်ထိုင်လျက်ရှိကြတယ်။ကျွန်တော်နဲ့ကာလာသားကကိုမောင်စိန်နောက်ပြီးတော့ကျွန်တော်တို့ကဲ့သို့ခေါမစွန်ကာလာသားကြီး၃-၄ယောက်ခန့်အားလည်းလက်နောက်ချိတ်ပြီးတော့မတည့်ရက်လျက်ရှိကြတယ်။ငိမ့်တက်လျက်အတွေးကိုစီတွေးတော့ကဖိကုတ်ခေါင်းကုတ်စဉ်းစားနေတဲ့ကာလာသားတွေကလည်းကျွန်တော်လဲဤသို့စကတ်ဥတန်းလိုက်တယ်။ကျောက်အထင်ဒီတော့ကောင်တယောက်မူမမှန်မှုတကြီးအပမိနေတာလဲဖြစ်နိုင်တယ်လို့တစုံတယောက်ကပညာနဲ့စီရင်ထားတာလဲဖြစ်နိုင်တယ်ဗျ။ကျွန်တော်ဟာပယောဂကုလော်ကီဆရာဖြစ်တဲ့အတွက်တာမန်ရွာသားတွေထက်စားရင်ပယောဂကင်းသည်မကင်းသည်ကိုအတွေ့အကြုံအရာရိပ်စားမိတယ်။ဒါကြောင့်ကျွန်ုပ်တန်တရားဖြစ်တဲ့အတိုင်းပယောဂလက္ခဏာတစ်ခုဖြစ်နိုင်ကြောင်းအလင်းသိမ့်တယ်လို့ဝင်ပြောမိခြင်းတော့ဒါပေမဲ့တကြီးဥဆန်လာတော့ကျွန်ုပ်ရဲ့စကားကိုလက်သိမ့်မခံပဲအရက်လူကြီးတမ်းပဲကက်လန်စွာပြန်ခွင်းလေတော့ရီ။ကဲမင်းရဲ့ပေါ်တော်တော်ပယောဂကိစ္စတွေအသာထားစမ်း။ညတိုင်းရွာကိုပတ်ဟိနေတဲ့ကြားရဲတွေကိုမင်းရဲ့ပဒီနဲ့ပေါက်ရင်ကိစ္စပြီးမှာလား။ဟေးဟေးကောင်းဆန်းလားနေဟာလီနေရဖေကိုရင်သိန်းကိုအတိုင်းပဲဒေါသကကြီးတဲ့မောင်ပိုင်ကအထက်ဆရာတက်ရောက်ပဲလေသူ့မြင်တာသူ့ပြောတာဖြစ်မှာပေါ့ဟဲ့အဲ့ဒီလိုဘိုးစိန်ထော်ဝင်ငေါခါမှဆရာပိုင်ကိုငေါငန်းနေတဲ့တကြီးဆန်လာလေငြိမ်ကောက်ရလီတော့တယ်အဲ့ဒီတော့မင်းစိန်ထဲဘလို့လုံးမှဒီပြဿနာပြီးမယ်ထင်တယ်လေမောင်ပိုင်ကုံကုံပြောမယ်ကွာလူလေးလှုပ်ချင်တာသာပြောပြီးရော့ဒီကောင်တွေနာနာရုပ်တက်တဲ့စုံစုံဟာဘိုးကလေဗျာဒီအချိန်မှာအရေးမပါတာတွေပြောမယ်အစားရွာတရကာလာသားတွေစုဆောင်ပြီးတော့ရဲရွာလုံးကျုံကြီးမိခင်ဆောင်မှုလုပ်ရင်ကောင်းမယ်အဲ့ဒီအခါဘိုးစိန်တော်လဲကျုံးမီကလက်ထိုင်းမှဝန်ခံနေထလိုက်ပြီးတော့ဟေးအောင်ဆန်လောက်မင်းတိတ်တိတ်နေစမ်းမောင်ပိုင်ဆက်ပြောပါလို့ငေါငန်ပြောဆိုလိုက်ရတိုက်နေတဲ့ကြီးဆန်လောက်ခမဒုတိယံပြီငင်းကုတ်သွားခဲ့ရတဲ့ဒီလိုဗျဘိုးရဲ့ည9နာရီပုံမှန်ဆိုဒီကြားကဇက်တိုက်ထားတဲ့အတိုင်းပဲရွာကိုပတ်ဟိမ့်မီနောက်ပြီးဒူးလေးနဲ့ထွက်ပြစ်တဲ့ကိုခင်ဆောင်သေးတာလဲရုပ်ပြက်စင်းပြက်ပဲဗျအေကန်နရွာကိုမကျေနပ်လို့လှုပ်ထားတဲ့ပယောကအတိုက်ပဲဖြစ်ရမယ်မောင်ပိုင်ပြောမှဘိုးလဲဆက်ဆက်စဉ်းစားမိတော့တယ်နောက်ပြီးတော့တည်သွားတဲ့ငခင်ဆောင်မယားအေးတယ်မှပြောဘူးတယ်မဟုတ်လားသူတို့အိမ်ကပန်းလောက်ရှိတဲ့ကြားကြီးပေါ်မှာလူတယောက်ထိုင်နေတာတွေ့ဆိုပဲကိုယ်မှန်တာပေါ့ဘိုးရဲ့ကျွန်ုပ်အခြေချရာတပြေကုန်းရွာနေရွာကအများစုဟာတန်သူလေသမားတွေဖြစ်တဲ့အတွက်ရိုးကုံစွာလက်ကင်းတဲကမတက်စူးစားရှာဖွေကြပြီးတော့ဖရာတရားနဲ့အလူအတန်လှုပ်ဖို့လောက်တဲ့အာယုံရကြတာအခုအခါတော့အစဉ်သဖြင့်အေးချမ်းခဲ့ပြီးတော့ကျွန်ုပ်တို့ရွာလေးမှာပြဿနာဂျိုးစိုးကမုံတိုင်းတပ်ဖွဲ့ဝင်ရောက်မှွေနှောက်ခဲ့လေပြီဆိုရတော့အထင်မှပြောခဲ့သည့်အတိုင်းကြာတောကောင်ကိစ္စပင်ဖြစ်တယ်ကျွန်ုပ်တို့ရွာနီးချုပ်ဆက်မှာအိမ်နီးချင်းရွာသုံးရွာခန့်နဲ့မိုးတစ်တော်အေကရာကနဲ့မြလည်းရှိနေပါတယ်။အဲ့ဒီတစ်တော်အတွင်းကျွန်ုပ်တို့ရွာသူရွာသားတွေတောတက်ကြတယ်။တောကောင်လိုက်တာအမင်းပြစ်တာကိုဆိုလိုတာမဟုတ်ပါဘူး။တောတက်ပြီးတော့ဝါခုံမြစ်ချိုးချင်းသာဖြစ်ကြတယ်။ကျွန်ုပ်တို့ရွာသူရွာသားတွေဟာဘာသာရေးကန့်ဆိုင်ပြီးဗုဒ္ဓအလိုကျဓမ္မပေါင်းတဲ့ကနေရောင်ရဲချိုးချံစွာနေတတ်ကြတာမို့လို့သူတထူးအသက်လွယ်လွင့်တကူတက်ဖြတ်ဖို့ဝင်လေးမိကြတယ်။ဟောဒီအချက်ကတော့တောနေတလိမ့်ဆန်တွေတတရရနေခြင်းမှာပဲတောတောင်ထူထပ်တဲ့ရေမြေမဟုတ်လို့မိုးတစ်တော်လေးအတွင်းမှာသားရဲမုတ်ဆိုးတွေတစ်ဖြစ်လဲကြားရဲတို့ကြက်တဲ့ဝဝုံတို့စတဲ့တောကောင်ကြီးတွေကိုလည်းတွေ့ရလိမ့်မရှိဘူးဒါပေမဲ့ထူထူဆန်းဆန်းကျွန်ုပ်နေထိုင်ရတပြေကုန်းရွာထံဘယ်ကဘလို့မျက်စိလဲလမ်းမလာမှမသိတဲ့ကြားရဲတို့ရောက်လာပြီးတော့ညစဉ်ရွာချန်စီရိုးအတိုင်းဝင်းရန်ဟိမ့်ဟောက်နေကြသည်မှာရက်တတပတ်ခန့်အထိကြာမြင့်နေပြီဖြစ်တယ်အဲ့ဒီအခါတော်တာကြီးသူရွာချန်စီရိုးအပါကနေအရက်သမားခင်ဆောင်ကလက်သုံးတော်ဒူးလေးနဲ့ထွက်ပြစ်တတ်တဲ့သူ့နီးသူပဲ
မရချောမီအေးတင်ကလည်းလင်းဖြစ်သူကိုဆွဲမိမကြမ်းမဲနဲ့ဆက်ဆက်ဆုစုချောင်းကြည့်ပြန်နေအဲ့ဒီအခါအရက်သမားမယာမိအေးတင်တယောက်သူ့ရဲ့လေးယောက်ကြားအရက်သမားလူမိုက်ကိုကိုရောင်ကြွားကြီးခုံအုပ်သွားခဲ့တာကိုနောက်ဆုံးမြင်တွေ့ခဲ့ရလေတော့တယ်အဲ့ဒီအခါမှာမိအေးတင်ဆိုသူလဲအော်ရခေါင်းမှတိပြီးတော့အရက်လေးမျက်နှာထံမျက်နှာအပ်ပြီးတော့ကဲပါယူပါဟစ်လေတော့တယ်ရွာပြင်ကြကြစီယိုနာဖြစ်တဲ့အပြင်ကြားဟင်းတန်နဲ့ပါရောထွေးနေတာကြောင့်မိအေးတင်ရဲ့ခုနှစ်အိမ်ကြားရှစ်အိမ်ကြားအော်တန်တွေကိုရွာသူရွာသားတွေလည်းတော်တော်နဲ့မကြားနိုင်ပဲရှိတယ်။ရွာသားတွေနိုးလာတဲ့အခါမှာတော့အရက်သမားလူမိုက်ခင်ဆောင်ရဲ့ဖွားဘတ်တော်ခြေထောက်နှစ်ချောင်းသာအဖတ်တင်လေတော့တယ်။တို့ရွာတွေရွာသားတွေဟာအတမင်ဒုက္ခခံပေးခဲ့ကြရတဲ့လူကိုယ်စီမိတို့ဆွဲဓာတ်ရှည်ဆွဲလှန်တို့ဆွဲပြီးတော့တော်နေရှာခဲ့ကြရတောဆက်တနေရာမှာခင်ဆောင်ရဲ့အလောင်းကောင်ကိုတွေ့ခဲ့ကြတယ်။ကြားကြိုက်တန်းရဘလက်ဘွားနဲ့တန်ဝေကရှုမှတ်ဖွဲရပဲမကောင်းနဲ့ရုပ်အလောင်းကိုစောင်းနဲ့ပတ်ပြီးတော့အာယောင်ကျင်းလို့မနက်လင်းလင်းကျင်းမယ်ရွာပြင်ထုတ်တကြိုလိုက်ရလေတော့တယ်။သားတော်သမီးကန်ကလည်းမရှိရွှေမျိုးနီးစပ်ကလည်းဝေးနေတဲ့တရွာသူပေမို့မိအေးတင်ခမရမှာမောက်ဆိုးတစ်ပိုင်းအယူတစ်ပိုင်းဖြစ်ပြီးတော့မျက်ရည်နဲ့မျက်ခွတ်ငိုခဲ့ရတယ်။အော်ဘယ်တက်နိုင်မှာလဲ။တရဝါတစ်ခုကန်တစ်ခုပဲပဲ။ကျွန်တော်လဲအဲ့ဒီနေ့ကညရင်းကျင်းမင်အာတူပါအိမ်ဖြစ်သွားရတဲ့အေးတင်မတို့အိမ်ထံရောက်ခဲ့ပြီးတော့ကိုငွေအနှဲငယ်ထောက်ပံ့ပေးခဲ့တယ်။ခင်ဆောင်ရဲ့အလောင်းကောင်ကိုတချို့ချိန်မှလဲရွာပြင်ထိလိုက်သွားလေရမြင်ရစရာမရှိတိတ်ဆုံးနေတဲ့ဒင်းရဲ့အလောင်းကောင်ကိုတွေ့လေလေကြိုက်တက်သွားတဲ့ကြားရိတ်ကောင်အားနှုတ်နှုတ်ဆင်းပြစ်ချင်လေဖြစ်တယ်။အရက်သမားလူမိုက်ခင်ဆောင်အလောင်းညီကြပြီးလို့အခုနှစ်ရက်ပြည့်မြောက်တော့ဗမာတို့ရဲ့ထုံးစံအတိုင်းရက်လဲပြီးချိန်မှမီးတင်လေထုံးစံအတိုင်းမင်းအိမ်ထရန်ပေါင်းမရွာပြင်တို့ဆက်ဆက်ဆုစုချောင်းမြောင်းကြည့်လေတယ်အဲ့ဒီအခါမီးတင်တယောက်အဝအနက်အစင်းချောင်းများပါကိုတော်ကြားကြီးရဲ့ကြောပေါ်မှာတင်ပလင်ချိတ်လို့မြင်းမြန်စွာစီနင်းလိုက်ပါလာတဲ့ရောင်ကြီးဝေးလူတယောက်ကိုမြင်တွေ့ခဲ့ရလေတော့တယ်မုတ်ဆိုးမအေးတင်လေအဲ့ဒီအဖြစ်ကိုမြင်ပြီးတော့သွေးတက်ခါအပြင်းဖျားသည့်တွင်၎င်းရဲ့ဆွေမျိုးတွေရှိရာကနားစင်ရွာတို့ပြောင်းရွှေ့သွားခဲ့တယ်မအေးတင်ရဲ့အဖြစ်ကိုကြားတော့ရွာသားတွေကြောက်လန့်ကုန်ကြပြီးတယောက်တစ်ပေါက်စူညာတန်တွေထွက်လာကရခင်ကအချိန်မတော်မှပိတ်တဲ့ရွာတကားကိုလေမှောင်ရီပြိုးတာနဲ့ဝုံနိုင်ကျဆောင်းပိတ်ကြလေတယ်ခလေးအရွယ်ခန့်ကာလာသာပေါက်ဆနလေးတွေသုံးယောက်ခန့်ပါတော့တက်နေကြဖြစ်တယ်မိုးတစ်တော်တဲ့သူခုများကြတော့ရွာသား9ယောက်10ယောက်ခန့်ပါမတာလင်းတက်ရဲကြတော့တယ်တနေ့ရွာတောင်ပိုင်းနေကောထုံးဆိုင်နဲ့ညီအကိုတွေတောတက်ကြတယ်ကြားကိစ္စမပေါ်ခင်ကတည်းကသူတို့ရဲ့ညီအကိုတွေထောင်ထားခဲ့တဲ့တောက်ကိုင်းဟာတောမှာရှိတယ်။တောကြက်ထောင်နဲ့မုတ်ဆိုးထောင်ချောက်ကရိယာတစ်မျိုးဖြစ်ပြီးတော့တောက်ကိုင်းမှာနင်းကြပြီးတော့တောကြက်ဖတွေတည်ကြရတယ်။အလွန်ကောအာကုတို့ကြီးမားတဲ့တောကြက်ထောင်ချင်းအလုပ်ပဲဖြစ်တယ်။ကြားရံကိုကြောက်လို့မုတ်ဆိုးမမိခင်အိုကြီးတားနေတဲ့ကြားကကြီးကောင်ကြီးမားဖြစ်တယ်။အကိုကြီးထွန်းစိန်ကညီတွေကိုဥဆောင်ပြီးတော့အရေးကိုပြီးတော့တောတက်လာတာဖြစ်တယ်။သူတို့ဆင်ထားခဲ့တဲ့နေရာမှာတောက်ကိုင်းကိုပြန်ရတယ်တောက်ကိုင်းမှာမိနေတဲ့တောချက်ဖကြီးဟာလေခွေပေါက်ခတ်မင်ကြီးတယ်ရက်အတန်ကြာပြီဖြစ်လို့ပုတ်ဆပြုတ်နေပြီဖြစ်တဲ့တောချက်ဖကြီးကိုတောက်ကိုင်းကဖြုတ်ပြီးညီမမြုပ်ခါ၎င်းတို့ညီအကိုတွေတောကပြန်လာခဲ့ကြတယ်လမ်းခုလက်ကိုရောက်တော့တဘာဝကြောက်လှိုင်းကူကြီးအနီးဖြတ်လျှောက်လာကြရလွန်စွာမှအပုံနဲ့ထောင်းထောင်းရသဖြင့်အကိုကြီးဖြစ်သူထွန်းစိန်ကဥစည်းပြီးတော့ညီအကိုတို့တွေလက်နက်ကိုစီဆွဲပြီးတော့ကူအတွင်ဝင်ကြည့်ကြလေတော့တယ်မိုးတစ်တော်အတွင်ကြက်တောင်းဝါးတွေတစုတဝေးတဲ့ပေါက်ရောက်နေတဲ့ဝရုံတော်အတွင်မှာအဲ့ဒီတဘာဝကြောက်နိုင်ကူကြီးတစ်လုံးရှိတယ်ကူအတွင်နိုင်ရန်ဆေးရေးပကြီးတွေကိုတွေ့ရလို့ရွှေဟောင်းသူတေသနာဌာနကလူကြီးတွေဆင်းလာပြီးတော့စစ်ဆေးမှုတွေပြုလုပ်သွားခဲ့ဘူးတယ်စစ်ဆေးမှုတွေပြုလုပ်ပြီးစီးပြီးတော့နေကန်တွေကိုအကျိုးသိအကြောင်းသိရှင်းလင်းပြောဆိုပြီးတော့လှိုင်းကူအတွင်မှာရှိတယ်အမွေအနှစ်တွေပျက်စီးသွားမည်ဆိုသဖြင့်အဲ့ဒီလှိုင်ကူကြီးထံမတော်ရောက်ကြဖို့အမှားကြခဲ့ကြတယ်။ထို့တွင်မှကျွန်ုပ်နေထိုင်ရသပြေကုန်းရွာနဲ့နတ်စင်ကုန်းကနားစင်ထိန်မင်းကုန်းလှေဦးကင်းရွာများမှဒေသခံတွေလည်းအစိုးရအမိန့်လိုဆိုကမိုးတစ်တော်ထဲမှရှိတဲ့တဘာဝလှိုင်ကူကြီးအတွင်ဝင်ရောက်ချင်းမပြုရှောင်ကျဉ်ခဲ့ကြရတယ်။ကော်ထုံးစိန်တို့ညီအကိုတွေဟာကျွန်ုပ်တို့နေအတွင်မှအလွန်ကောဩစာကြီးကြရောလား။ကော်ထုံးစိန်ဆိုသူဟာတစ်ချိန်ကဒီနေအတွင်တောင်းကြံခဲ့ကြတဲ့တခိုးဓမြတွေတောင်ကြောက်ရွံ့ကြရတဲ့လူမိုက်ခေါင်းတကြီးဖြစ်တယ်။သူတို့ညီအကိုတွေကိုမိခင်မုတ်ဆိုးမအိုကြီးကတော်ဟူတုံစင်းမွေးထုတ်ပေးလိုက်ဒီမှာယောက်ျားသားကြီးရှေ့ရောက်အတိတ်ရှိလေရ။ညီအကိုအင်အားနဲ့
မိုက်ကန်တက်ကြသူတွေလည်းဖြစ်တယ်။ဆိုရတော့သူတို့ရဲ့ညီအကိုတွေအတန်ကြားတာနဲ့ဒုစရိုက်တမားတွေထိတိုင်မိတည်ရတယ်။မိုးတစ်တော့တဲ့ရှိတဘာဝကြောင်းလိုင်းကူကြီးအတွင်းမှာလူမိုက်ထုံးစိန်တို့ညီအကိုတွေမြင်တွေ့ခဲ့ရတာကတော့ယောက်ျားမိန်းမတဒံမကွဲပြားတဲ့လူအယိုးစုတွေဖြစ်ကြတယ်။တာမန်လူတွေအဖို့တော့အဲ့ဒီမြင်ကွင်းကသွေးပြက်စေနိုင်ပေမဲ့လူမိုက်ထုံးစိန်နဲ့ညီအကိုတွေကတော့မကြောက်ရဲတဲ့မယွန့်ဂူအတွင်းမိုင်းအထိဝင်ရောက်ဆက်စုကြသည့်အခါလင်းတို့ငှက်ဆိုးများနဲ့လက်ထားတွေလိုက်လံထိုးစိမ့်လို့ထွက်ပြေးခဲ့ကြရတော့တယ်။နေလုံးအနှံ့အဲ့ဒီတင်ပြန်သွားခဲ့ပြီးတော့မြည်သည့်ရွာကမြည်သူတအူးတယောက်မှမိုးတည်တော်တဲ့သူချိန်မချအောင်အောင်ဖြစ်လာရတယ်။အဲ့ဒီအဖြစ်ပြက်တွေဖြစ်ပွားပြီးတော့နှစ်ရက်ခန့်ကြာတော့ကျွန်ုပ်အိမ်ကိုရွာတောင်ပိုင်းမှနေတဲ့ကိုထုံးစိမ့်ရောက်ချလာတော့တယ်။အကြောင်းကတော့မင်းတို့ညီအကိုတွေမြင်သမျှမောင်ပိုင်ကိုတွားပြောမင်းသမျှကောင်းကောင်းဖြေခဲ့လို့ဆိုကဘိုးစိန်တော်လှော့လိုက်တာဖြစ်တယ်။ဟာကိုကြီးထွန်းစိန်ဘယ်ဟာလှဲ့လာတဲ့တော့လာပြောင်းကျောက်တော်ဝိုင်းနေသူတမ်းမတ်ဝင်ရောက်လာတဲ့ကိုထွန်းစိန်ကိုတွေ့ရအမေကအိမ်မော်ဆင်းလာပြီးတော့ဟဲ့ထွန်းစိန်ဘာကိစ္စတော့ဟေ့ဟာအီးလီနေကောင်းရဲ့လားဗျကောင်းမတော်ကြီးလာရင်ကိုစူစမ်းမအောင်ကျောက်တော်ညီအကိုတွေတွေ့ခဲ့သမျှဆရာပိုင်ကိုတွားပြောကြည့်ဆိုပြီးတော့ဘိုးစိန်တော်လှော့လိုက်လို့ပါအီးလီရဲ့ကျုပ်ခမကိုထမင်းကိုစားပြီးသူကြောက်ရတာကလားကိုထုံးစိန်ရဲ့ညီတော်ပုံကိုမြင်တော့အမေကဟဟပပရီးတယ်။အဲ့ဒီနောက်နင်တို့ညီအကိုတွေကလည်းလက်လံချက်ပဲအေးလူတိုင်းရှောင်နေတဲ့လှိုင်ကူတဲ့ဘာဝင်လောက်ကြတာတော့တောကောင်နဲ့မတိုးတာကန့်ကောင်းနေမှတ်။ကဲနင့်ညီနဲ့စကားအေးဆေးပြောကြအကြီးလေးလက်ဖက်ချပေးမယ်။အဲ့ဒီလိုဆိုကအမေလေးအိမ်ပေါ်ပြန်တက်သွားပြီးတော့၎င်းဝါရံအသင်းပြင်ထားတယ်။လက်ဖက်ခါတပွဲနဲ့ပဲချမ်းကြော်ရင်းရွေးချမ်းအိုးလာချပေးတယ်။ဟေးမောင်ပိုင်ပြောရအောင်မေးအဲ့ရထဲတော့မင်းပြန်မပြောနဲ့အောင်ကိုထွန်းစိန်ဟာဘေးဘီဝဲရသူအကဲခက်ကြည့်ရှုပြီးထူထူဆန်းဆန်းဆိုလာတာဖြစ်တယ်။ထိုနံရောခါမှာကျွန်ုပ်လည်းအထူးစိတ်ဝင်စားမိတယ်။ဘာများလဲကိုကြီးထွန်းစိန်ကြောက်သိကျင်လာပြီးရွာသားတွေသိရင်ပို့ကြောက်မှဆိုလို့မပြောဖို့ရငါးညီတွေမှားထားရသေးတယ်။ဒီလိုဟေးအဲ့ဒီနေ့ကအယိုးစုတွေတင်တွေ့ခဲ့တာမှတ်လို့ကုချမ်းမြေပေါ်မှာမီးတေနေတဲ့ရေနံစီမီးထုပ်တွေစိုက်ထားသကွ။နောက်ပြီးတော့ရှေးခေတ်အတုံးဆောင်တချို့လည်းတွေ့ခဲ့ရတယ်။ငါစိတ်ထင်ကူထဲမှာမကောင်းတဲ့ကောင်တွေလာနေကြတာတဲ့နဲ့ဘလို့မကောင်းတဲ့ကောင်တွေလဲကိုကြီးထွန်းစိန်တခိုးတို့ဓမြတို့များပြောတာလားဟာမဟုတ်ဘူးကွာမင်းပြောနေကြစုံးတို့ကဝေတို့အောင်လန်းစရာတို့များဖြစ်နေမလားလို့အဲ့ဒီနောက်ကိုထွန်းစိန်ဟာကျွန်ုပ်ရဲ့နားဝါးကိုကပ်ပြီးတော့သူ့ရဲ့ပါးစပ်ကိုလက်ဝါးနဲ့ကပ်ပြီးအခုလိုတီတူပြောပြန်နေနောက်ပြီးတော့ကြံသေးတယ်မောင်ပိုင်ဒါအရေးကြီးတယ်တနည်းအားမအယိုးကောင်သုံးလုံးကိုဖို့ခနောက်ဆိုင်ထားတယ်ကွာအေးအဲ့ဒီအယိုးခေါင်းတွေပေါ်မှာအင်းလိုလိုဆမားတစိုက်တွေခန့်နေထားတာငါရဲ့မျက်စိနဲ့တက်အပ်မြင်ခဲ့တယ်။ဒါတော့ဟုတ်ကောင်းနေမမြင်ကြဘူး။ငါသာမျက်စိစူးလို့မြင်ခဲ့ရတာ။ကိုထွန်းစိန်ဟာဖန်တရားတယောက်မိုက်ကန်းသောလူမိုက်တယောက်ဖြစ်တော်လေ။မဟုတ်မမှန်တဲ့စကားကိုဆိုလို့မရှိကြောင်းတရွာလုံးသိကြတယ်။ဒါကြောင့်ကျွန်ုပ်တို့ရွာဒုက္ခရောက်ခဲ့ရသည်ဆိုပြီးမရှိခဲ့ရ။ဒါကြောင့်ခိုးစိုးလူရဲ့သူတို့ရဲ့ဘယမှပင်ကျွန်ုပ်တို့ကင်းဝေးခဲ့ရတယ်။မမှန်သောစကားကိုဆိုခြင်းဟာသူရောမာတို့ရဲ့အမှုအကျင့်ဖြစ်ကြောင်းကိုလေကိုထွန်းစိန်လည်းသိတယ်။ကျွန်တော်လည်းကိုထွန်းစိန်ရဲ့စကားကိုအသေးချာပင်မှတ်သားပြီးတော့ခေတ္တမြတွေ့ဝေစဉ်းစားမိလေတယ်။အဲဒီနောက်ကိုထွန်းစိန်ကိုဒီစကားမြည်သူတီးပြီးတနေလို့မေးလျာကိုထွန်းစိန်နဲ့ကျွန်ုပ်ကသာအတီးပေးရတာဖြစ်ကြောင်းအာမခံနေ။ကိုထွန်းစိန်ဟာနေကန်လူမိုက်တယောက်သားဖြစ်တယ်။ဒါပေမဲ့သူ့ရဲ့စကားကိုကျွန်ုပ်ယုံကြည်တယ်။အဲဒါကြောင့်ကျွန်ုပ်လည်းတိုးတိုးတိတ်တိတ်လုပ်ရမယ့်ကိစ္စဖြစ်ကြောင်းနဲ့မြည်သူကိုမှထပ်မံမပြောပြဖို့ပါတဘာတဲ့မှာကြာပြောဆိုပြီးတော့သူ့ကိုပြန်လှော့လိုက်တယ်။ကိုထွန်းစိန်ပြန်သွားပြီမေ။ကြံရစ်ခဲ့ရတဲ့ကျွန်ုပ်ကတော့အတွေ့ပေါင်း16,000တွေ့တော်ပြီးငူငူကြီးကြံရစ်ခဲ့တယ်။ကျွန်ုပ်တို့လိုအဖြူအမဲမခွဲကြတဲ့လော်ကီလူစီယာရီဟာအများအကျိုးအတွက်အတလို့ရင်လေးနေရတယ်။အဲ့ဒီစိတ်နဲ့ပဲကျွန်ုပ်လည်းညာလုံးပေါက်ခေါင်းတောင်းအလုလုခဲ့သည်မှာအလင်းရောင်မြင်ကားနီးကြောင့်မှမိခနဲ့အိပ်ပျော်သွားလေတော်ရီ။ဟဲ့မောင်ပိုင်းထကြီးထကြီးအထက်အောက်အနေရောင်ဝမ်းဆက်ဝတ်ထားတဲ့သူမဟောင်းထမိန်ကိုလေးဇောက်ထိုးဝတ်ဆင်ထားတယ်လို့ထင်နေခါမောင်စီးထားတဲ့အထက်ဆင်ကိုကျွန်ုပ်မြင်နေရတယ်ကျွန်တော်လေအိမ်မုံဆုံးမွားနဲ့ထလာတဲ့အခါခြေရင်းမှာတောင်းတောင်းကြီးရက်နေတဲ့ရှင်စောညိုကိုမြင်တွေ့လိုက်ရတယ်ရှင်စောညိုဆိုသူဟာတားပိုင်မဲတော်လို့ခေါ်တယ်မြောက်ဖက်ရှင်မရဲ့ခြေရင်းတင်းတပင်ဖြစ်ပြီးတော့ကြောက်ရွံ့မှောပညာဆက်ကိုပိုင်ဆိုးတယ်ပကံခေအလောင်းစီသူမင်းကြီးရဲ့မိဖုရားနာဂတိန်မှာဆုံးဖြစ်တယ်အဖအိုးကောင်းအောင်နဲ့ဖိပြီးတော့၎င်းနောင်တော်မင်းရှင်စောကိုအစိတ်ခတ်ပြီးတော့၎င်းတတ်ခဲ့တဲ့မင်းမြင့်နရတုဟောင်းမိဖုရားနာဂတိန်ရဲ့တားတော်ဖြစ်တဲ့
မိဖုရားနာဂတိန်အကောက်ကြံလို့တောင်ဦးမြို့သားပပရာသားနဲ့ညီအမတွေထွက်ပြေးကြတယ်ဟာရှင်ဖြူမြောက်ဘက်ရှင်မလေးကြံမောင်နှမတွေနဲ့ကွဲသွားလေတဲ့အဲ့ဒီအချိန်မှာအကိုဖြစ်သူတောင်ဦးမြို့သားပပရာသားဟာမိဖုရားနာဂတိန်တက်လို့တောင်ဆောင်ကနေလိမ့်ကြပြီးတော့တေနှင်းခဲ့ရတယ်အဲ့ဒီလိုပြေးလွှားရင်းနဲ့ပဲရှင်ဖြူမြောက်ဘက်ရှင်မဟာလဝေထိုးတတ်သူကြော်စွာနဲ့တွေ့ပြီးတော့ပေါင်းဖက်ခဲ့ရမှာရောင်နောက်စတုံးပါဆိုသလိုလင်းဖြစ်သူထံလိုက်နေရတယ်။လမ်းမှာတွေ့ပြီးလက်ထပ်ခဲ့ရသူရှင်ဖြူကိုရောက်ခမနဲ့လင့်ဆွေမျိုးတွေညှူစုပြီးတော့ကိုဝင်အရင်အမရှိချိန်လေးဖြစ်ကြော်စွာခဲကြီးသွားခိုက်မှာအိမ်မော်ကနှင်ချလိုက်ကြတယ်။အဲ့ဒီစိတ်ဒဏ်ရာနဲ့ပဲမိတွင်တဲမှာတော့ရှင်ဖြူတယောက်အသက်ထွက်ခဲ့ရပြီးတော့နှက်ဖြစ်လေတယ်။နှက်ဖြစ်တော့ဗုဒ္ဓိမံအတီးတကြမရှိရှာတဲ့ရှင်ဖြူကိုရောကတော်ကြီးကသူ့ရဲ့နှက်ကောနှပေးမှာကောတဆောင်ပေး၍နေစေတဲ့မိမဖွားနိုင်မဲတေခဲ့ရပြီးတော့နှက်ဖြစ်တာကြောင့်ရှင်ဖြူတက်ဖြစ်လေမြောက်ဘက်ရှင်မနှက်ကိုတားပိုက်မဲတော်ဆိုပြီးခေါ်ကြတယ်ရှင်စောညူဟာတားပိုက်မဲတော်ရဲ့တပည့်တပန်းများစွာတွေကပညာဆက်ထက်မြက်တဲ့သူဖြစ်တယ်ကျွန်ုပ်ရဲ့ချွေးရင်မက်ရက်နေတဲ့အမျိုးသမီးဟာရှင်စောညူဖြစ်တာကိုကျွန်ုပ်ကောင်းစွာမှတ်မိတယ်တခါကတိုင်းတစ်ပါးသာမော်ကဝေးစက္ကတွန်းတောင်းကျမ်းပြီးတော့တားပိုက်မဲတော်ရဲ့အမိတ်အယကျွန်ုပ်နဲ့ရှင်စောညူနှိမ်နှင်းခဲ့ရတယ်ဟဲ့မောင်ပိုင်းအန်ရီကနင့်အနာကိုရောက်နေပြီဆိုတာရောသိရဲ့လားကျွန်ုပ်ဘလို့မှဆက်ဆက်စဉ်းစားလို့မရသေးဘူးရှင်စောညူဒီတစ်ခေါက်ကိစ္စကအတော်တတိထားရလိမ့်မယ်မောင်ပိုင်းနောက်ပြီးတော့မင်းတယောက်တည်းဖြစ်ရှင်းမှသာလေအရာရောက်မှကိစ္စပဲငါလည်းဝင်ပါလို့မရချေဘူးအေးကိစ္စကိုသာပြောပါရှင်စောညူမင်းတို့ရွာအနောက်ဘက်မိုးတည်တော်ထဲမှာတဘာဝကြောက်လိုင်ကိုကြီးတလုံးရှိတာသိတယ်မို့လားကျွန်ုပ်သိပါတယ်အဲ့ဒီကူထဲမှာရေဘဝကမင်းရဲ့ရန်သူတော်တစုရောက်နေပါရောလားကျွန်ုပ်ကိုတိထက်ပို့ရှင်းအောင်ပြောစမ်းပါ။ကောင်းပြီ။တေချာနားထောင်ပြီးတော့မောင်ပိုင်း။ရှင်စောညိုလေအဲ့ဒီလိုအစချီကကျွန်ုပ်ပင်လည်းဘဲဥအစရှာမရသည့်ရှေးဘဝကရန်သူတွေအကြောင်းပြောကြပါတော့ရီ။ရှင်စောညိုပြောပြသည်မှာရှေးလျားလုံးနဲ့အတွက်စာဟန်နဲ့ပြန်ပြောင်းရေးသားရတော့ဤခန္ဓာဤရှိရှေးအတိတ်ငါဘဝမြောက်မှာကျွန်ုပ်ဟာအင်းဝါမျိုးတည်တရုမင်းဖျားရဲ့သားတော်မင်းကြီးစွာစောကေးထံမှာအမှုထမ်းရတဲ့ပြမနာပုံနာပရောဟိတ်ဖြစ်ခဲ့ရတယ်။ကျွန်ုပ်ရဲ့ဖခင်ကတော့ပရောဟိတ်အကျော်အမော်ပုံနာဆရာဟိနကဆိုသူဖြစ်ပြီးတော့အထက်ကအောက်ကျွန်းပြင်းအောင်အိန္ဒိယလောကီပညာနဲ့စာရူးကျင့်စဉ်တွေကိုတက်ကြွနေပရိခယကလားတို့ဘာဝအတိုင်းတာဟုကိုတံမိုးထားကြတာကြောင့်တာကြီးဥရတဖြစ်တယ်။ကျွန်ုပ်ကမိခင်ပုံနေမကြီးအားလွန်စွာအလိုလိုက်ခဲ့တယ်လို့ဖခင်ပုံနာကြီးထံကလည်းပညာဆောင်အောက်တုံမကြံရအောင်ကျွန်ုပ်ရလိုက်တယ်ဖခင်ကြီးလွန်သောကြီးကောင်းဝင်းကားစနန်းတွင်ပရောဟိတ်မျိုးရိုးကျွန်ုပ်ကိုအင်းဝါမျိုးတော်အတွင်းမှာအမျိုးကောင်းသမီးတွေနဲ့နန်းတွင်မောင်းမအမှုရန်တို့တောင်းတကြတယ်။ဒါပေမဲ့လူမအမျိုးကြက်မအယိုးဆိုသလိုအဝေးရောက်ပြီးတော့ရေမြေကြားကတခင်ထီးဖျားကြီးထံအမှုထမ်းနေတဲ့ကျွန်ုပ်ကိုဌာနေဗမာအမျိုးသမီးများနဲ့ကျွန်ုပ်ရဲ့မိခင်ကသဘောမတူခဲ့ဘူး။ဒါကြောင့်အိမ်တော်ဒိန်းတွေကိုရှာဖွေစီအောင်ဇင်းကျိတ်တောင်အနီးအခြေချနေထိုင်တဲ့ပုံနေမာလီတူးကိုတွေ့လေတယ်။အဲ့ဒီပုံနေမာလီဟာ၆ပြည့်ကင်းတဲလဲစဉ်အနအဆမရှိချောမောလှပပြီးတော့ကျွန်ုပ်ရဲ့မိခင်ပုံနေမာကြီးလည်းအလွန်တရာမှနှစ်သက်သဖြင့်ကျွန်ုပ်နဲ့လက်ဆက်ပေးခဲ့တယ်။အဲ့ဒီပုံနေမာလီဟာကျွန်ုပ်အရွယ်နဲ့ဆိုင်ရင်ငယ်ရွယ်လွန်းတော်ညာမယားတို့ဝတ္တရား၅ပါးမကကျေပွန်လျာမိခင်ပုံနေမာကြီးနေတူကျွန်ုပ်လည်းတန်မိုးထားခဲ့ရတယ်။ဒီနေရာမှာပြောစရာရှိတာကတော့အဲ့ဒီပုံနေမာလီနဲ့အိမ်အောင်ရသားကြကလေးကတခင်ထီးဖျားကြီးဟာကျွန်ုပ်ကိုမကြည့်ပြတော့ဘူးခါတိုင်းကျွန်ုပ်မပါမဖြစ်ပါနေကြဖြစ်တဲ့ညီလာခံနေအထိကျွန်ုပ်ကိုပထုတ်လာတယ်နှာမိုင်ကျွန်ုပ်ကြားသိရတာကတော့တခင်ထီးဖျားကြီးဟာတောင်ညာဒေဝီမိဖျားကြီးရဲ့ရံရွေတော်ဖြစ်တဲ့နန်းတွင်သူမိလို့နေကျွန်ုပ်ကိုလက်ဆက်စီပြီးတော့နန်းတော်ဝင်းထဲမှာနေစေခြင်းနဲ့ဒါပေမဲ့ကျွန်ုပ်ရဲ့မိခင်ပုံနေမကြီးဟာမူလအမျိုးကုံကိုထိမ့်သိမ့်ပြီးတော့တနေ့တကြီးကပုံနေမလေးကိုနှက်နှက်ဆက်ဆက်တွန်းဆောင်ပြီးတော့ကျွန်ုပ်နဲ့လက်ဆက်ပေးခဲ့တယ်။အဲ့ဒီအကြောင်းကိုမင်းကြီးသိသွားတဲ့အခါကျွန်ုပ်နဲ့ကျွန်ုပ်ရဲ့မိခင်ပုံနေမကြီးတို့ကိုရွှေစိတ်တော်ခုနေခြင်းပင်ဖြစ်လေတော့တယ်။မင်းကြီးစောစောကင်းဟာပညာရှိပရောဟိတ်ကိုချစ်ခင်ပြီးတော့သူတို့ရဲ့ညံတဘာရှင်ရင်ကိုတန်မိုးထားတဲ့မင်းဖြစ်သည့်အလျောက်အဲ့ဒီလိုပြုမှုခြင်းပင်ဖြစ်လေတော့တယ်။အဲ့ဒီအခိုက်ကျွန်ုပ်ရဲ့ဇာတာညှိုးငယ်ခြင်းအခွင့်ကောင်းကိုစောင့်စားနေတဲ့သူရုပ်တို့လေကျွန်ုပ်ကိုလှုပ်ကြံနေတော့တယ်။အဲ့ဒီသူကတော့အချားဟုတ်ပါယူလားကျွန်ုပ်ကဲတို့ပြီဘေဒင်းနဲ့နမိတ်ဖက်ပညာတက်ကြွနေပရောဟိတ်အိုကြီးဇေယဆိုသူဖြစ်တယ်ဒါအပြင်ပရောဟိတ်အိုကြီးဇေယဟာ
Sau nạc cao huyết trên nhau của công sinh thịt tâm nhau lý ảo. Mì bí áo nghe rưỡi ở thư cố quỷ trả bí rộng. Mì nì xóa xóa kê cố rãi ngào bì. Nán rưỡi cao huyết phụy bí thai ra để tù phía trí. Chân nụ hỏa lệ anh thị ảo lô kỳ trên nhau rưỡi gù. Nán nà xa xa tạch chóa lý ảo. Chân nụ ảo miên thả rì. Sa rù mò bí nhau hò cố lông cao nì. Giang thư gô đám bí án dì đi. À thị nà dì đi. Ấy đi ạ chá gô mây yây xa mì đi. Bà rô hê ủ dì xì ả lì. Nào mà cô ạ trả cô xú gà tì kê ả lì. Đã khá đò chân ông yê xa nì phía trì. Đã mê thù bông nì mà lì cô nguyên sang tì trì. Nà nguyên cầu hê phê ạ. Bà rô hê ủ dì xì ả gà. Áo lạ ạ đáy xa xì ngà tập phía kê đi. Ấy đi ạ chê ạ nì thị đáy. Nà nguyên cầu hê xì ả yê lạ chạp phía chào. Chân ông mây yê xa mì đề bù. Chân ông ạ lông dông tì xì tỏa chạy mà rò. Nà nguyên cầu hê xì ả yê lạ lò ngà tập phía mù chào. Chân ông yê mì kê bông nì mà chì lì. Ả tà bê kê ả rò rì. Chân ông lê ế đi ạ chào ngô. Tạ khen thị phía chi thẳng tăng trang bì rò. Nà nguyên cầu hê xì ả gô. Mì mì tiền yê ạ phía bê bù sâu thá rì. Chân ông thà. Nà nguyên cầu hê xì ả lạ ưu nì thị mà rò. Nà nò gà thoát thoát chì. Mì chì nù phán xì rà gô chân ông khen lạ yà rì. Ế đi nào chân ông gô. Em hòa mưu ạ châu thong chì mà thá rì. Ế đi lù ạ châu mà. Chê thay lạ thay thá bì rò. Tông yam yong nì mà rò. Tạ đò chê huyên chì đà bà yào chà lạ bì rò. Bà yên ạ mình lù xù gà. Chân ông gô gà xin tiền tập hồ. A mấy xa loa chí gô huyên chì ạ phát bà rì. A mấy xa loa rì mà rò. Chân ông yi ạ nò huyên ạ truyền. Nhi mà nhau nàn thá rì. Lá nàn kè yàn tay gô tùy xì ạ bì. Nàn nò gô bông gà mù bìu yàn thên xa tập hiện. Đông xuê nì quê tì nì tập yàn nè. Thao mà thô khá. Gà xì tên quam nhà yà mè lù bà xì rì. Chân ông hà xàn tù tay vì tì yà mè ạ phía gô tùy bì rò. Nhàn xòa yu châu mè yà phía yên. Nói yàn tuyên dành yào đó. Bà quà tù tà tập hiện tì kê yà rì. Phở rì tà rì mì nù yè ạ mì ạ mì ạ sáu ngà lè chì gà chì tà nè. Mì xuê mì mì nè. Mì mù thà mì chà yà ạ. Ê nò bà chò yên tàn dì ạ thì. Là gà ngù chì chì phù phù xì nè yên nò. Mà nò phù ưu khuê tà chà rì. Tù rò ạ mì ạ thà tên chà yà mà rò. Ả yuè tò mà mì yuì. Tàng xuê thò khà gò chèn khàng chà yà rì. Chà nò gò mì ạ khà yà bì lù. Gà lạ ạ tàn chà rò. Nò nè gò wì xì yà lì. Gàn chò mà yà hà tà bà lè bì rò. Mà bì ạ lan phía tè tì lan ngù lè khè yà rì. Chà nò gò gà xèn dù ạ yà. Tập hợp lập hiện trên nghe thì, nàn nguyên cầu hủy xí hạ gấu. Mẹ nhìn xóa xóa kê ẩm mệnh ở trái, bá quả tà rù gạ xì mà phèo trả lý đấy. Thu khi cả nàm mê xu nè cho trả cầu nè, xóa cầu hủy rù hạ, đá lan lê mẹ, mỹ bảo tân hạ xa rì, lần nàng ngá biu gù bà trù bì rò, mà bảo, ạ tà mà phèo trả yà, bởi hình à nà xa phèn bì rò, xì rùn phèo tà trả yà lý đấy. Nàn nguyên cầu hủy xí hạ tà yào, mẹn phì mẹn rà tên hạ lê ạ phì hạ lê, xì hạ chín xa Nàng nguyên cầu hủy xì ạ hà, mẹ ạ phía cầu xa lù xô nè, tớ chả bà ra xú nè đề bây yên yu phía trì. Tên nè tù yè ạ nò bà, chôn khá bên chan yàn bì rò, nàng nguồn nhì là gà ngô huyên là đề. Nàng nguyên bà rò hì phía trì chân ô gò vi, bây yên thẳng lì xe xào thà tập phía nàng kê ra chào, nhào chọa phía nè chê mê. Đà chào nguyên chì, nguyên kà lì, mù mà trì lì, là khá ngô mò mà chì hoa áo, xôn là chà lì đề. Ê đi ạ khá bây yên yu xì ạ lì, thí lù xa bì rò, nàng nguồn gò huyên là lì ạ. Mẹ nhì xóa xóa kê hà, ẩm mẹ biến xóa thoa lì rò rì. Tà rò ảnh xì mẹ đào mà xa vô nè, mẹ mẹo tà xa ngà bà ạ bà ạ vè. Thì phù gò xa bì rò, ạ chùi ạ yà mẹ xóa nè, nì là gà uyên là tì mà. Nàn nguyên cầu hủy xì hà gò gòm nhà xì rì. Nàn nguyên cầu hủy xì hà mẹ tì kì ngà. Ả mù đoàn gàng bì tà rà gò thâu thà bì rò, gàng xóa tà chù bà lù xù gà. Ả chín thao nò mà xô ạ lò ngù, là gàng yè xuyên mưu rì thân thâu bì xì rì. Đi ạ khá mà bia tà nà xa lì rò rì. Xì hà nè tù yè xuê miu rì hà, nhò yò nè tù gò, ạ xì miè xong gò wè bì nhào tà chò nè, nà nguyên gò wè miu rì phía chà rì. Đà chà, thao nò à thao bì lại đè, nà nguyên gò wè xì hà yè xô ạ lò ngù xong chèn bì rò, ạo bì yù bì đì. Ê đi nào lù ạ tè ạo xì wà rì gò, nè ạ tàn chà nè ạ thì xào phì xù xong kè đì. Xì wà bì xì rì xông nè nà nè, xuê miu tà xù lì, xong gò wè bì nhào xìn ạ tài, mà nà xô khà, nà nguyên gò wè xì hà yè xô ạ lò ngù. Bien le nu ta si ge ro de phit paw nga ro a di lo wa kan cha ma so ra ga le sa me san che nai lon la de shin so nyu pyo pya ta mya ko na thong ya pi ta ka la chin nou le a lon ko au nou chao mi de da chao da so yin nan nwe ka wi si ya ga chin nou ko a khu thi a khe ma ji de da la shin so nyu lo mi myan lai le do de di lo le ma hou che bu maung bai nan nwe ka wi si ya ta lat sa che ni me so yin mi di lo nga bwa thi tai nei nai ma da ma hou phu he Sông thi à, ả lâu thì đã cố chí này lù là. Chân ôi ả mê vụ chá rò, xe xó nhu hạ ả trai nghe chá thi trái à, lại lê xoá xí mô lì đi. Ả đi nào mà rò, nà nguyên cầu hủy ạp chí nhạc xinh à, bắt lâu lê tì tà là.
ကျွန်တော်မသိပါဘူးအေးမှတ်ထားရက်ခိုက်ကဝေးအစင်မဲကောင်းကင်ကိုတက်ပြီးတော့တိမ်ညွန့်ကိုစားနိုင်နေဟဲ့ဈေးရရဲ့အသက်ဘလောက်ရှိပြီရောသိသလားဒါလည်းကျွန်တော်မသိပါဘူးနှစ်ပေါင်း645နှစ်တိတိရှိပြီဟဲ့ဗျာဈေးရဒီကိုရောက်လာတာဘလို့အကြောင်းကြောင့်လေရှင်စောညိုဒီလိုကွင်မောင်ပိုင်ရဲ့မိုးတစ်တော်ထဲမှာရှိတဲ့တဘာဝလှိုင်ကူကြီးဟာတကယ်တော့တိုင်နှန်းကြီးတစ်ခုရဲ့နေရာပဲဇော်ကနီမော်စင်တိုက်လို့အခေါ်ရှိတယ်နေတို့ရွာသားထွန်းစိန်တို့ညီအကိုတွေတွေ့ခဲ့တဲ့အယိုးစုတွေဟာဒီတိုက်ကိုတူးရင်နဲ့တေခဲ့ရတဲ့ရှမ်းစရာတွေရဲ့အလောင်းတွေပဲဇော်ကနီမော်စင်တိုက်ထဲမှာဒေဝအောဒတနတ်စည်းတော်ကိန်းနေဟဲ့နတ်စည်းတော်သာဆိုတယ်အမှန်တော့အောက်စည်းတော်ကြီးပါပဲအေးစည်းတော်ကြီးရဲ့တကူကအထက်နတ်တွေရဲ့တကူနဲ့တောင်ရှင်လို့ရနိုင်တဲ့အတွက်ဒေဝအောဒတနတ်စည်းတော်လို့ခေါ်တာပဲဒေဝအောဒတနတ်စည်းတော်ကိုတောင်မျိုးထားတဲ့စုံမျိုးကဝေမျိုးတွေဟာအတူရာနတ်ပြည်ထိတက်ပြီးတော့မင်းလုံနိုင်နေဟဲ့ဒီကောင်ရဲ့အကြံကတော့တော်ရင်သာပြည်ကိုစစ်ခင်းဖို့ပဲမောင်းပိုင်ဗျာအဟုတ်လားရှင်စောညိုအဟုတ်ပေါ်ဟဲ့နန်းရွေးကဝေဇေယဆိုတာဒေဝရဂိုင်းသားတွေတဲကမှအင်မတန်စိုးရုပ်တဲ့အောင်လန်းကောင်မဟုတ်လားဒီတော့ဇေယရဲ့အကြံအစီအထမမြောက်အောင်နင့်တားရလိမ့်မယ်ကျွန်ုပ်တယောက်ထဲလားရှင်စောညိုဟဲ့စစ်မရောက်ခင်မြားမကုံချင်းစမ်းနဲ့ပထမဘိုးဘူးအောင်ကနင့်ကိုရုပ်ဆမပညာပေးခဲ့တာပျော်စီပြက်စီပေးခဲ့တာမှတ်လို့တက်သည့်ပညာမနေတာတဲ့ရှင်ပြန်ဘာရသိပေးတဲ့အင်းပညာနဲ့ပထမဘိုးဘူးအောင်ပေးတဲ့ဂန္ဓာရည်ပညာအစစ်တွေထောက်သုံးပါလားဟဲ့ကောင်းပါပြီရှင်စောညိုရဲ့ဒါနဲ့ကတော်ကြီးတွေဝင်ပါရင်တခါတည်းဒေဝရက်ကိစ္စချောမဲ့အရေးကိုဘာကြောင့်များလက်ပိုက်ကြည့်ကောင်းနေကြတာလဲမဟုတ်မလွဲရောဇီယကများတာပြီးတော့တကိုးကြီးနေလို့လားယင်ဟဲ့မောင်ပိုင်ဂါကနာနာမတိပဲနဲ့နင်ပြောရမယ်ဝါရင်ကာလာမို့လို့ရှင်မတော်မောင်နှမတတွေဥပုပ်ဆောင်ဝင်နေကြတယ်ဟဲ့ဗျာကတော်ကြီးတွေကဥပုပ်ဆောင်ဝင်နေဟုတ်လားရှင်စောညိုဘေးအားများကြားလာတဲ့တုံးဟဲ့ဟဲ့ရှင်မတော်တွေဟာဝါရင်ကာလတပတ်လုံးဥပုပ်ဆောင်ကြတယ်အေးရကန်းစင်းအောင်ဆရာတော်စီမှာတီလာယူကြတယ်နောက်ပြီးတော့မထေမရှာလူမိမ့်မအသွင်းနဲ့လူပေါင်ကိုတွားပြီးတီလာတိတ်ခါပြည့်စုံနဲ့လူယဟန်တွေကိုဝါဆိုသင်္ကန်းဆက်ကလှူဒန်းကြရတယ်ဟဲ့ကြောက်မသိလို့ဒီအတိုင်းမင်းမိတာပါရှင်စောညိုရဲ့အေးပါနင့်စိတ်ကိုငါလည်းသိတယ်လို့ရှင်မတို့တွေလည်းထိုးထွင်းသိမြင်နိုင်ကြတာပဲကဲငါလည်းတွားရတော့မယ်မောင်ပိုင်အခြေအနေဒီထက်စိုးမလာခင်ဒေဝရက်ကိုနင့်တားပါ။ကောင်းပါပြီရှင်စောညို။အဲ့ဒီလိုအလုံးစုံမှားတမ်းချွေပြီးနောက်ရှင်စောညို့လည်းပျောက်ွယ်သွားခဲ့လေတော့တယ်။ရှင်စောညို့ပြန်ပြီးလို့ကျွန်ုပ်ရဲ့အိမ်ခန်းအတွင်းနေမင်းရဲ့လင်းယုံကြီးတက်တွေတိုးခွေဝင်ရောက်လာကြတယ်။ချိန်ချင်းကိုမနိုင်တနိုင်ဆွဲပြီးတော့ဇင်းရပြန်လာတဲ့ကျွန်ုပ်ရဲ့မိခင်လည်းရောက်မဆိုင်ပါဘူး။ဝါကော့ပြက်တစ်ခုလုံးတိမ့်တိမ့်တုံအောင်ဈေးချင်းကိုဖြစ်တင်လိုက်တယ်။အဲ့ဒီနောက်ကျွန်ုပ်ရှိရာအိမ်ခန်းထဲကိုဥကောင်းပြူ၍ကြီးရှုလိုက်ပြီးတော့မျက်စောင်းခဲလျက်စုတ်တတတညီးတွားလေတယ်အေကန်နာကျွန်ုပ်ရဲ့မိခင်ဟာအိမ်ခန်းထဲရမထွက်ငူငူကြီးထိုင်နေတဲ့ကျွန်ုပ်ကိုတွေ့လိုက်သည်ထင်အဲအားကြောင့်ထုံးစံအတိုင်းပဲပြက်တော့ပြက်တော့စူပူရေရွတ်နေလေတော့တယ်အသားကျနေပြီဖြစ်တဲ့ကျွန်ုပ်လေစောင်ပုံထဲရထွက်လာပြီးတော့မိခင်ကိုပြုံးတုံတုံလှုပ်လျက်နောက်ဖေးရှိရေကန်ကိုတွားရလေတယ်ကျွန်ုပ်တို့အိမ်မှာကျွန်ုပ်နဲ့ရောမမိသားစုဝင်နှစ်ယောက်သာလျှင်ရှိသည့်အခိုက်ရေကြိုမရှိရှားတဲ့ဘေးအိမ်တွေကအိမ်နေချင်းမိတ်ဆွေတွေကိုလေချိုးရီသုံးရီအလကားလှူမိကြတယ်ဒါပေမဲ့ရေကံမှာရေချိုးတာအဝိရှော်တာကိုကျွန်ုပ်ရဲ့မိခင်ဟာအလွန်ကိုသဘောမချဘဲနဲ့ချိုးရီသုံးရီကိုတောင်နိုင်တဲ့လောက်ခတ်ယူစေတယ်ဆိုရတော့သူ့ရဲ့သားမောင်လူညိုကျော်ကျွန်ုပ်ကိုဘေးအိမ်ကအပြုံမတွေနဲ့နီးစပ်မှာကိုစိုးရင်တည်းလေကျွန်ုပ်ရောက်တဲ့အခါရေကံမှာလူသူလေးပါကင်းစင်လျက်ရှိကုန်တယ်ကျွန်ုပ်လည်းစိတ်မြင်နေပြီကိုလည်းတန်းစင်စေးကြောပြီးနောက်အိမ်မော်ကိုပြန်တက်လာကကျွန်တော်မိခင်အစင်တဲ့ချက်ထားတဲ့ထမင်းနဲ့ဟင်းချမ်းကိုခုခတ်စားတယ်မနှက်စာစားတော့ပြီးတော့ဖျောင်းစင်နှစ်ပေအိမ်တွင်နတ်စင်ရှိရာနတ်တိုင်မှာချိတ်ထားတဲ့ကျွန်တော်ရဲ့ဆေးလွယ်အိတ်ကိုဖြုတ်ယူပြီးတော့လွယ်အိတ်ထဲမှာရှိတဲ့စင်အင်းပစ္စည်းတွေစုံလင်ခြင်းရှိမရှိစစ်ဆေးတယ်စင်အင်းပစ္စည်းတွေစုံလင်တော့ဖျောင်းစင်ချင်းရင်ဒူးတုတ်ထိုင်ပြီးတော့တပ်ပြီးညွတ်တာရွှေညံရှင်ရဲ့ကိုးပါးကုံတော်ကိုအုံခံကကျွန်တော်ရွတ်ဆိုပူဇော်လေးတယ်အဲ့ဒီနောက်ရတိဆရာလူဆရာရဟန်းဆရာစသဖြင့်လော်ကီဝိဇာတို့ဆရာသခင်တွေကိုရှစ်ခိုးပူဇော်ပြီးနောက်ကျွန်ုပ်ရဲ့ခန္ဓာကိုယ်ကိုမြတ်စွာဘုရားထံလှူတယ်။ရှစ်တောင်းဝိဇာဆရာသခင်တွေထံအပ်တယ်။အခုလောအထွေအထူးပြုလုပ်နေတာမှာတော့ညရင်းချင်းမင်းနန်းရွေးကဝေဇေယဆိုသူဒေဝတ္ထနဲ့ရင်ဆိုင်တိုက်ခိုက်ဖို့ကျွန်ုပ်ဆုံးဖြတ်လိုက်တာကြောင့်ဖြစ်တယ်။
ကောင်းကင်ဟာမှောင်အတိကျနေတယ်။ဒါပေမဲ့လည်းတချမ်းနဲ့တာတော့လဟာပိုလေးနေ။အဲ့ဒီစကားအတိုင်းလကွေးကွေးလေးကိုမြင်နေရတယ်။လဟာကွေးုံများမကတကယ်ပစွန်ကွေးလေးတကောင်နဲ့လကွေးကွေးလေးထံကရတယ်။မဆုမပို့အလင်းတက်ကြောင့်လင်းလင်းချင်းချင်းမြင်နေရတယ်။ရွာလေလန်းအတိုင်းရှောက်လာခဲ့သည်ရှိသောကျွန်ုပ်ရဲ့လရအရက်မှာရွာအနောက်ဘက်ရှိမိုးတစ်တော်တဲ့သို့ဖြစ်တယ်။ဆရာလေးအဆောက်အအုံအရာတရိပ်ထားအောင်များကျွန်ုပ်ရဲ့ဘေးဘက်ကအတန်ကြားရသောတမင်လေးပြန်လှည့်ကြည့်လိုက်တော့ဘောင်းတရောင်စုံလင်စွာနဲ့တောင်ရှိပစိုးဝဲပုပ်ကိုတအုပ်ကိုမြင်တွေ့လိုက်ရတယ်။အဲ့ဒီသူရဲ့နှစ်ထင်တစ်ဖက်တစ်ချက်မှာအနီရောင်ဘောင်းမိတ်ဆာကိုအပြိုင်ချထားပြီးတော့ရွှေပေါင်းတော်နီလွင်လွင်ခေါ်တောင်ရှိပစိုးကိုရှေးမင်းသားတွေစစ်ထွက်သည့်ဟန်ဂရောင်းမြိုင်နေအောင်စိုက်ထားလိတဲ့ဂရောင်းမြောင်နေအောင်စိုက်ထားလိရာအသားရောင်ဖွေးဖွေးမှစုတ်ချမ်းမိနေတဲ့ထိုးကွင်းမင်ကြောင့်စေးနီစားနဲ့ကာယတိတ်တီစေးရုပ်တွေကိုလာရောက်မှအထင်းသာမြင်နေရတယ်။ရွာတော်ရှင်ကြီးဘာကိစ္စကြောင့်များလဲ။ဆရာလေးရင်ဆိုင်ရမယ့်ပုံကောဘလို့အဆင့်ရှိတယ်ဆိုတာဆရာလေးကိုယ်တိုင်သိရှိပြီးဖြစ်လိမ့်မယ်။တရားရဲမှာရွာတော်ရှင်တယောက်အနေနဲ့ဘာမှမတတ်နိုင်တဲ့အပေါ်တောင်းပန်အပ်သည်။အဆစအရာရာတတိကြီးကြီးထားတံပြီးဆရာလေးရဲ့ကောင်းပါပြီရွာတော်ရှင်။တရားရဲဟာခက်ခဲတန်တယ်။မိမိအပိုင်စားရနဲ့အတွင်းမှာဖြက်လို့ဖြက်စီလှုပ်လာတဲ့နန်းတွဲကဝေကိုရွာတော်ရှင်နီးတူနေတော်ရှင်နဲ့တွေလက်လက်ပိုက်ပြီးတော့ကြည်နေရတယ်။အခမ်းမသိလို့ဝင်ပါမိခဲ့သည်ရှိသောနန်းတွဲကဝေစီရကသူတို့ကိုငရဲမီနဲ့ပတ်လိုက်မယ်။ငရဲမီဆိုသည့်အတိုင်းပူလောင်မှုအဟောင်းကပြင်းထန်လှပြီးရာအဝီစီငရဲကျနေသည့်တပွင်ဖျားပါရာမီပူဆွေးရချိတ်မယ်။ဒါကြောင့်၎င်းတို့လည်းနန်းတွဲကဝေစီရလောက်သမျှကိုအောက်တက်တက်ကြည့်ခံနေရတာဖြစ်လေတယ်။သူနဲ့အတူအဆွေအပွားတွေဖြစ်တဲ့ဆွေတော်မျိုးတော်ကဝေပြန်တွေမောက်လုံးမောက်ပြားစုံထီစုံမတွေလည်းပါလာပေလိမ့်မယ်ကျွန်ုပ်ဘက်ကတော့ဖြည့်ကြည့်မှကျွန်ုပ်တယောက်ရဲ့သားမြောက်ဘက်ရှင်မရဲ့ကျေးတော်မျိုးဖြစ်တဲ့ရှင်စောညိုလည်းပါမလာဘူးဒါပေမဲ့ကျွန်ုပ်မှာအောက်ပညာဆက်နဲ့ဖြက်စီးပြီးတော့မပြတ်နိုင်တဲ့ပထမန်ရုပ်စမတိုင်နွားရုပ်ပါလာလိမ့်တယ်ဒါအပြင်အရေးကြုံကအစွမ်းတက်တီထူးမယ်လို့ဆိုပြီးတော့ရှင်ပြန်ဘာရသိရိုက်နှိပ်ပေးလိုက်တဲ့စမအခေရာတွေလည်းကျွန်ုပ်ရဲ့လောအားထက်မှကိန်းလေတဲ့တစ္ဆာသည်စင်းထို့ထို့စကားအတိုင်းကျွန်ုပ်တသက်စောင့်ထိန်လာခဲ့ရတဲ့တစ္ဆာကိုအရင်ပြုတ်လာတဲ့အခါစင်းတော်ဆေးပါလက်စေချောင်းမှကိန်းပြီးတော့အောင်လန်းပညာဆက်နဲ့တက်လို့မတည်နိုင်တဲ့ကိုဖြစ်ရပါစေတော့တဆက်ဆက်နဲ့ကျွန်ုပ်ရဲ့ဘေးဘက်ရှိခြုံပုတ်တွေတိရွတ်ချောက်တွေကိုနင်းလျှောက်ပြီးတော့တစုံတယောက်ကပြေးလွှားနေရာခြေမလုံးတန့်တဆက်ဆက်ကိုအတိုင်းသာကြားနေရတဲ့ဒါကြောင့်ကျွန်ုပ်လေစင်းရွေအစီတို့အလိုအလျောက်လက်ရောက်သွားပြီးတတိကြီးကြီးထားနေရတယ်။ဟဲ့အထီးအမကွဲပြားမနေဘူး။ယောက်ျားတန်မဲ့မိမချင်းမိမချင်းမကြံနဲ့။အေးမိမဆိုရင်လည်းမာယာများမေမကြံနဲ့။တတိများရှိရင်လေရုပ်လုံးပြဆန်း။ကျွန်ုပ်ဟာစုံမျိုးကဝေမျိုးတို့ရဲ့မာယာကိုလွန်စွာမှဆက်ဆုပ်ရတာကလား။ဒါကြောင့်အထက်ပါအတိုင်းကျိန်ဝါပြောဆိုလိုက်တော့ကျွန်ုပ်ရဲ့နဘေးမှာရှိတယ်။ချောင်းမုတ်ထဲကအရွယ်ရောက်ပြီးခွေးတကောင်နီးနီးကြီးမားတဲ့ရုံနဲ့တကောင်ခုန်ထွက်လာတယ်။ရုံနဲ့ဟာကျွန်ုပ်ရှေ့မှောက်ရောက်လေရောက်ချင်းမှာပဲငုတ်တုတ်ထိုင်းရတာကောင်လေးတယောက်ဖြတ်သွားနေတော့တယ်။ဟေးကောင်လေးမင်းဘသူလဲ။ကောင်လေးဟာကျွန်ုပ်ရဲ့အမေကိုမနာခံပဲပေးဆောင်ဆောင်ကြည့်လျက်ရှိတယ်။ဒါကြောင့်ကျွန်ုပ်လေဟေးအောင်မင်းနေတယ်လေ။အဲ့ဒီလိုခက်ဆက်ဆက်ငေါငန်းလိုက်လျောက်ကျုပ်ကကဝေပြတာလေးအောင်ထောင်းမယ်။ဟေးကဝေတွေရဲ့အထောက်တော်ပေါ့။ဟုတ်စဟုတ်တယ်လီမင်းဘသူစီမှာအမှုထမ်းလဲနန်းတွင်ကဝေတော်တခင်စီရောက်စီမှာကျုပ်အမှုထမ်းနေအေးမင်းတခင်စီရောက်ကိုပြန်ပြောလိုက်စမ်းပုံနာစီရောက်ဟိနကရဲ့တာဒင်းစီလာနေပြီဆိုတာပေါ့ကောင်းပြီလေကျွန်ုပ်လည်းအဲ့ဒီလိုမှားချလိုက်ပြီးတော့ကဝေပြတာလေးအောင်ထုံးဆိုသူကိုပြန်လှော့လိုက်လျာ၎င်းလဲရုံနဲ့တကောင်အဖြစ်အသွင်ပြောင်းပြီးတော့ခုံထွက်ပြောက်ွယ်သွားလီတော့တယ်အဲ့ဒီနောက်ကျွန်ုပ်လည်းပဲကော်လွန်မန်ဒီယာတပုတ်ကိုရွှေဆိုလိုက်ပြီးတော့ကျွန်တော်ရဲ့ခန္ဓာကိုယ်လုံးပြည့်နတ်နဂါးမျိုးတွေကိုအဆောင်ထားလိုက်တယ်။ဒေဝနာကနတ်နဂါးမျိုးတွေအဆောင်ကတ်သည့်အခါကျွန်တော်ရဲ့လက်ပြင်းရှိသွေးလွှတ်ကြောတွေလူးလွန်လှုပ်ရှားလာပြီးတော့ရုပ်ခန္ဓာတစ်ခုလုံးတစက်စက်တုန်ခါနေတာကိုခံစားရမိလေတယ်။အဲဒီနောက်ဆက်လျှောက်လာခဲ့ပြီးတဘာဝလှိုင်းကူကြီးအနည်းကိုရောက်ရှိလာလေတော့တယ်။လှိုင်းကူထဲမှာနေအလျံလအလျံတို့ကဲ့သို့အလင်းရုံတက်များတောက်ပြောင်စွာထုတ်လွှတ်နေသည်ကိုကျွန်ုပ်မြင်တွေ့လိုက်ရတယ်။ကျွန်တော်လည်းခြုံငွေတစ်ခုစီကိုပြေးကပ်လိုက်ပြီးတော့အခြေအနေကိုစောင့်ကြည့်နေတယ်။တဝဝတဖက်ဖက်နဲ့အဲ့ဒီအခိုက်
เอ็มตันจีมาเลยเลเวนี่ละราจีลีกองเปลี่ยนตาลาบีรอไลกูเสียตัวเส้นตาไลลี่ยังสาวจ้องทายาตาลูเลอูอัดเป็นเปียงตัวลีรอเลยกองสองเพียงจูเรลูยี่ฮะมั่งสีสองท้าบีรอแต่กูจะเอ็งยูวิสินท้าบีชาบะละมาตาลายสวยกันท้าลีเดจะน้อยเสียทีเอริตัวฮะเป็นยูยาซาอยู่นั่นเองกวีเสียสุดทุกเพียบไปเลยไหมเฮ้ยเชียงยูรอจีเส้นเต็มเพียบไปแล้วกู ไต่สาวหนุ่ยเอ็มตันก้าวมาล่าล่าที่พี่อาเย่จะโน้ตเล่าหน่อยตัวรู้บอกว่าเปียงยองน่าชีรอไหมที่พี่อากรายในก็มาเต็มมาเลยเมียพี่อาเอ้ก้าวมิลี่ตัวจ้าสุแล้วก็โน้ตเล่ามาใส่มาจ้าบีกูเรียกตัววันตัวจ้าลี่ยังจะโน้ตเล่าเจ้าดงจีมีอะไรติงเอาตัวรีก็อากรายพี่ก้าปองโชกุยโชไล่เวลาแค่อะไรกูว่าจุ้งเอาเจ้าดงเนี่ยอามาเป็นเพื่อนกันซะเจ้าดงเปียงเปียงอ่อนสิลี่ยังป่าวเวนเจนจะคุยเราโง่ เล่นเล่นเช่นเช่นเห็นนี่ยังไงอาจารย์ก็รอกูนายยามาอายังตั้งแต่ท่านนี่เลยเสียอยู่เองอยู่สมัยอยู่ดีจังมีเพื่อนจริงแล้วแต่จ้าในยามเสียยี่ปีจีมีอาสุราอาจารย์เข้าไปอยู่ละกูนายยามเล็บเล็บเลยมาเสียสุดท้ายเลยอาจารย์บอกล็อกกี้สิเอี้ยเสียอินสมัยมีเป็นเลยเฮ้ดีวะน่าเสียดีกว่าเป็นยามาว่าท่านเราพี่อาจารย์นั่นเองก็วิเศษใช่ไหมมาต้องรอเดี๋ยวองค์สันจูเน่ ต้องนอกแค่ท้ายอะไรลุยจะเอาสิ่งนี้เลยไอ้ที่ตัวเขาอยู่เส้นตัดแต่งไอ้ทุกพิมพ์ยันลาบีรอสามารถว่ามาแต่ยังสิอสูรเนี่ยสิ่งเขาไปสองสองจีนี่ลีรอเลยแต่เช้าแต่เช้ามาเดี๋ยวสูรเลยลุยก็แล้วเอาเปลี่ยนตัวท้ายองค์สันจูรีฮะช่วยเอาตลอดท่าตัวปีรอเดี๋ยวเขมยามาเนี่ยตัวเล่นปีรอลุล่องอ๋อเห็นเนี่ยลีรอเลยปราศรีมีลูตะเพยเนี่ยมาเล่นปีรอเห็นจีนี่เลยเดี๋ยวสูดูฮะ สาติทารีงั้นจะเข้าเนี่ยเพี้ยเลยอ่ะจะเอาเลยเอ็มจะเกี่ยวหน้าตามีลีรอรีเจ้าก็รับบาร์รับยังเจ้าเปล่ามาเราไหมเฮ้ล็อสซี่ไต่ส่งเดียวกันอันนี้เราเปล่าจ้าเลยจ้าเสียหามวยยังพิทักเกตุยันนามาเว้นละตัวปีจูผีไปเลยลีเดอันนี้นามาเราเฮียงเดียวเปล่าไม่รอก็วิปยังเย่ตัวเองเฉยเฉยเนี่ยสติกามานั่นสิเราก็ชาเลยเมื่อสิยาเฉยเฉยเลยเปล่าจันเดียว เขาหูมาเจ้าเสียหิกว่ากูตุยตลาดเดี๋ยวเขาเปลี่ยวเปลี่ยวสูสูบีคลายกูดังตันยังสีแต่บ่าวอาจารย์พี่ปอนี่เดเจ้าข้าจีโอไม่เอาพี่เลยยังเสียก็แล้วก็มีอาจารย์เขาเนี่ยพี่เลยเดเอริกข้าก็พาเราอย่ามาเราเมนูอ่ะก็วิบยามยูริเบลีเมียตุยเดซะแล้วข้าเทชาเลยซึ่งทุกจามูกูได้ท่าตุยอะไรไหมงาที่ได้กูสั่งแล้วล่ะมีแต่จะต้องจับยันเราสีเดง งานเล็กที่บอกว่าก็ลุ้นหลับไปปีงาอุดลับไปรอเมื่อกี้เมื่อตีวาสีเอาไปเมื่อพี่เรียกอาจารย์มาใหม่มาสิเมื่อเช้าตายยาสิเมื่อนั้นก็วิเศษเลยยกชีสุดเลยเจ้าใส่เยี่ยกว่าอันนี้ก็ตัวก้าตัวยาตั้งเลยก็สั่งเลยแต่ส่งทุกคู่ก็ตั้งแต่แม่มาตีหันจูนี่เลยเดอันนี้เราตั้งเลยยาตัวนับพักก็แล้วก็เหยื่อเว็บเราว่าเนี่ยสกัยเลยจ้ะตัวเองเฉยเฉยยกชีจ้าอย่างเลยเดตั้งเลยตัวบอกก็ยกชีจ้าเลย ตอนเลยตัวบอกกับยูซีจ้าลาเลยตัวเองจะดูเนี่ยเจ้าเสียยี่ขวบกับพี่สิเลยอันนี้อากาศทุกจังหวะมีเงินเงินเด็กถามยังจุไรลี่ยาจะน้อยยูซีอันเนี่ยจีจงยาวแบบยาลงผิวมีแสงผิวพี่ยาเลยอันนี้มีเงินเงาเราไปกูนายยังสีนายยังเสียยี่ปีจีรีจะพี่เลยเสียอยู่เองอยู่สมัยอยู่ด้วยฮะต้องเห็นเราชาลาบีรอจะต้องเดียวก็เจ้าอย่างนี้ตลอดแต่อีอีโอเฮบีไม่เหม็นเปรี้ยวกว่าตัวยาเลยจะน้อยอพอรอทุกจังหวะมีมากก็แสงเจริญลาเลยค่ะ ยัดดอกมะขามสั่นก็อยู่ท่าจีสูเนมิลีรอรีว่องว่องสูบีรอจะเอาเลยจุ้ยเวนี่จะลงว่ามันสีรอเวมองเสียงเอ็นอจีเน่เสียงรู้ลู่จะสุดท้ายแล้วเป่าไล่เลี้ยงอีหานั่นจะปูท่ารับเพื่อตาจ้าน่าจะเสียงบีรอแต่ว่าเป่าเกวทอดตอนนี้เดเสียงเอ็นจ้องยิ่งก็เวมิวเพื่อบีรอสอนาการชงนั่นอึดเป็นเพียงท่าเกเรก็เวียดจ้าลีอ่างท้องสุดด้วยฮะแล้วก็ช่วยบีรอจะเอาแทนเจี๋ยเวลารี ก็วิปยาตาลีอ่างท้องเย็นแล้วนะพะก้าแสงยังส่องตั้งนี่เลยจะเอาเลยก็วิสับยินทันจังยี่สามีปีรอคู่กันใจใครผู้อัตเต็มเพียงไรเด้งจะเอาเยี่ยชาเป็นลาพะวะก็ตัวมีเสียบทั้งพี่ไรปีรอลาวาพี่บอกก้าสมัยอยู่ที่ปอลาปีแสงยังส่องในกระซังเลยก็วิปยาตาลีอ่างท้องแทนพี่หุ่นตัวลีรอเลยจะเอาเยี่ยสมัยเสด็จเนี่ยที่ใครเด็กก้าตัวเยี่ยขนาดก็จะคู่แล้วมีห้องห้องตั้งลำปีรอสักการไปมีจ้าลียาแล้วก็เยี่ยขนาดก็มีก้าวามอยู่ตัวเลยเฮ
ပုံနာဆရာဟိနကရဲ့တာစတကဆိုတဲ့အကောင်အသိစိုးနဲ့တေခဲရတဲ့နေမီတွေနေမယအတိုင်ပဲနင်းငါလမ်းမဝင်ရှုပ်လာပြီလားဟင်နင်းကိုငါတစ်ကြိမ်လှုပ်ပေးမှမို့လို့ငါလမ်းမနေမပိတ်နဲ့အခုထွက်သွားစမ်းဇေယျရဲ့အမျက်ဒေါသကိုကျွန်ုပ်သိတယ်သူဟာရန်သူကိုလွယ်လွယ်လွှတ်ရအောင်သောတာပန်ပုဂ္ဂိုလ်မှမဟုတ်တာပဲဧကန္နဒင်းတယောက်ကျွန်ုပ်ရဲ့ပညာစွမ်းနဲ့လုံနိုင်စွမ်းကိုအတက်သိနေပုံရတယ်ဒါကြောင့်လဲအခုလို့တွေ့ယူတွေ့တန်းလျှောက်ပြောနေခြင်းသာဖြစ်ရတယ်သိစမ်းပါဗျာခမည်းတော်ဘုအကြောင်းဖန်လာပြီးသားမှတ်လိုက်တော့အတိတ်ဘဝစီဟာသွေးကြွေးဒီကနေ့ကျုပ်ကိုယ်တိုင်တောင်းရမယ်ခေါင်းမာဘုံကလည်းနင့်မထွေးအတိုင်းပါလားဇေယျဟာအဲ့ဒီလိုပြောဆိုပြီးတော့သူ့ရဲ့ကြေးကြော်နေကိုမျက်စောင့်ပြစ်ပြလိုက်တဲ့အခါကဝေပြန်တပည့်နှစ်ဦးလဲကျွန်ုပ်ထံကိုတလန်းချင်းရှောက်လာခဲ့ကြတယ်ကဝေပြန်နှစ်ဦးအနက်တကောင်ဟာလက်နှစ်တောင်ခန့်ရှိတရှိတလက်ကိုအခုချက်ချင်းခုတ်တော့မဲ့အတွင်ဝှေ့ရမ်းနေပြီးတော့ကြံကဝေကောင်ကတော့သူ့ရဲ့လက်ခမောင်းကိုတပြန်ပြန်ရိုက်ခတ်လျက်တိုင်ကစားနေတာကိုကျွန်ုပ်တွေ့လိုက်ရတယ်။ကျွန်ုပ်ဟာကာယသိတိလည်းမပြီးတကယ်တော့ကိုခံပညာကိုလည်းမတက်ကျွမ်းရကအဲ့ဒီလိုပြိုင်လာသည်ရှိတော့ကျွန်ုပ်သာလျင်သိပွဲဝင်ရပေမယ်။ဒါကြောင့်ကျွန်ုပ်ရဲ့ဆေးလွယ်အိတ်ထဲသို့လက်နိုက်ခါဒီပွဲမှာအသုံးတင်နိုင်တဲ့ပထမဆမရုပ်ထုလေးကိုထုတ်ယူလိုက်တယ်။အဲ့ဒီဆေးရုပ်ထုလေးဟာဓာတ်နှချောင်းကိုကြက်ချေခတ်ပြီးတော့ကောင်းကင်သို့မြှောက်ပြထားတဲ့မောက်တူဆောင်စစ်တီရုပ်ထုလေးဖြစ်ပြီးကျွန်ုပ်ကိုယ်တိုင်ရှော့နေနေဖက်ပြုတ်လုထားလျာမြောင်းစွာပုံမကျနိုင်ပေရှိလေတဲ့ကျွန်ုပ်လည်းကျွန်ုပ်ရှိမြေပြင်ပေါ်သို့ဆေးရုပ်လေးကိုပြစ်ချလိုက်ပြီးတော့ပထမရုပ်ဆမမန်တန်ဆုပ်လိုက်လျာရုပ်ထုလေးဟာတဝင်းလှုပ်ရှားလာပြီးတော့မြေပြင်မှာတိုင်ကစားနေတဲ့အဲ့ဒီနောက်တဖြည်းဖြည်းကြီးထွားလာခဲ့ရာကိုလုံးကော်ပေါအချိုးမကျတဲ့လူတန်းကြီးအတွင်နဲ့စောနာကကဝေးပြန့်နှက်ကောင်းနဲ့အသေးအလဲတိုက်ခိုက်နေတဲ့ကျွန်ုပ်ရဲ့စစ်တီတော့ပထမန်လူတန်းကြီးနဲ့ဇေယျရဲ့ကျွန်ရင်ကဝေပြန်တို့တိုက်ခိုက်နေကြသည်မှာဒါရီ38ချင်းနဲ့ဆေးဆက်တယ်။မြောင်းစွာမှတိုက်ပွဲပြင်းထန်လာပြီးတော့တချီမှာပထမန်လူတန်းကြီးရဲ့ဓာတ်ချက်အောက်ကဝေပြန်နှကောင်အသက်ပြောက်ရတယ်။တိုက်ပွဲပြီးတော့ကျွန်ုပ်ရဲ့ရန်သူတွေလည်းမြေပြင်ကိုဘိုင်းခနဲဘိုင်းခနဲပြက်လဲကျသွားပြီးသူတို့ရဲ့မိစ္ဆာရုပ်ခန္ဓာနှစ်ခုကိုအဝိစီငရဲကပင်တကူတကတက်ဆွဲသွားထီတော့တယ်။အဲ့ဒီနောက်ကျွန်ုပ်ရဲ့စစ်တီတော့ပထမန်လူတန်းကြီးဟာဓာတ်နှချောင်းကိုခါနောက်ကိုဆွဲပြီးတော့ဇေယျကိုခုတ်ပိုင်းရန်ကြံလေရောင်ကျွန်ုပ်ပင်ဆွဲဖို့ရအချိန်မရလိုက်တော့ဘူးအကြောင်းမှာဇေယျနဲ့လက်တကန်းကိုရောက်လျင်ရောက်ချင်းမှာပဲဇေယျကလက်ညိုးငေါငေါထိုးပြီးတော့မန်တန်တပုတ်ရွတ်ဆိုလိုက်ဒီမှာတဝူးဝူးဟစ်ကြွေးပြီးမူလရှင်ရုပ်တုလေးဖြစ်သွားရလေတဲ့ဟိအောင်စန်တကငငယ်ရွယ်ရွယ်ရှိသေးတယ်နင့်မသိကျင်စမ်းပါနဲ့လားနင့်ဟောငါနောက်ဆုံးအချိန်တတိပေးတာပဲတော်တော်လေးရှည်တဲ့ရက်ခိုက်ကဝေမျိုးပဲရွှေရွှေဖန်းဆိုပြီးတော့ကျွန်ုပ်ရဲ့လက်ဝါးတစ်စုံကပြေးထွက်သွားတဲ့ဆက်မီတန်းဟာစိမ့်ပြားရောင်မီတောက်တွေကစားပြီးဇေယျရဲ့ရှင်ဝါစီတို့တပြောင်နဲ့ပြေးဝင်သွားလေတော့တယ်။ဒါပေမဲ့ဇေယျဟာအခုံအပြန်ကောင်းရတော့နောက်တော့ဂျွန်းပြစ်လိုက်ပြီးကိုကိုနှွဲ့၍ဆက်မီတန်းကိုလွယ်ကူစွာရှောင်ရှားနိုင်လိုက်တယ်။ကျွန်ုပ်ပြစ်လွှတ်လိုက်တဲ့ဆက်မီတန်းကလွတ်သွားတာနဲ့တပြိုင်နဲ့ဇေယျလည်းရုတ်တရက်ပင်ကျွန်ုပ်ထံသို့တဟုန်တို့ပြေးဝင်လာကတန်လျက်နဲ့တလက်ဆက်ခုတ်ဖို့ကြံနေကျွန်ုပ်ထံသို့မရောက်ခင်ဆက်ကြားမှာပဲမမြင်ရတဲ့တွန်းကန်အားတစ်ခုကဇေယျကိုစောင့်တွန်းလိုက်လျာနောက်တော့ဝါးတပြန်ခန့်လွင့်စင်သွားရတယ်ကျွန်ုပ်ရဲ့ခန္ဓာကိုယ်တစ်ခုလုံးဝိရူပက္ခနတ်မင်းကြီးရဲ့နန္ဒကားစစ်တီတော်တွေဒေဝနာကနန္ဒကားတွေရစ်ခွေစောင့်ကြနေတာကိုဒင်းမမသိရှာပဲကျွန်ုပ်နဲ့ခလန်းလန်းအထိလွင့်စင်သွားတဲ့ဇေယျလည်းလဲကြရာကအသာအယာပြန်ထပြီးတော့၎င်းဝင်မြေတောင်ရှိပစိုးမှာကတ်ခုံနေတဲ့ဖုံမုံတွေကိုပင်ခါထုတ်လိုက်သေးတယ်။ဟိအောင်ငပိုင်းဇေယျဟာအတမ်းပင်စိတ်ဆိုးဒေါသထွက်နေပုံရတယ်။ကျွန်ုပ်ရဲ့ဒီဘဝကနာမည်ရင်းကိုတည်နေုံများမက၎င်းနာမည်ကိုပင်နန်းစားတစ်မျိုးသုံးပြီးတော့နင့်သီးစွာအခေါ်ရှိလေတယ်။ကျွန်ုပ်လည်းမြူတမုံစားမှအောက်ကြမခံပဲပါလဲဇေယျလို့ပြန်ခနဲ့လိုက်လေရောင်။နင့်တော်တော်ရိုင်းဆိုင်လှကြည့်လား။ငါတကနင့်အဖိုးထက်အစတရားပြန်ကြီးတယ်ကွာဟေးမင်းဘာရတာလဲဟေ့ခမ ्या တေတာနဲ့ခမ ्या တက်တန်းရဲ့အစတသိန်းနီးပါအဝီစီမှာဂျိုးကတ်မာရောတိရလာအေးအဝီစီမကားလို့ပြပူငရေပဲဖြစ်နေပါစေနင်ကိုးခွေတဲ့ဗုဒ္ဓဟိုတောင်းမကြောက်လို့ငါနင်းထားတာဟေ့ဒီမှာကြည့်လိုက်စမ်းဇေယျလည်းပြောပြောဆိုဆိုပြီး၎င်းရဲ့တောင်ရှိပစိုးကိုအထက်သို့ဆွဲလန်ကဝဲပတ်ခြေဖွားမှာစေမေချောင်းထိုးထားတဲ့သုံးလောကသခင်ကိုရောမြက်ကြီးရဲ့ပုံတော်ကိုပြတယ်။ထိုနံယောခာကျွန်တော်လဲများစွာဒေါသအခိုးထွက်ရကကျွန်ုပ်ရဲ့ဆေးလွယ်အိတ်ထဲက
ပထမတိုင်နွားရုပ်လေးကိုထုတ်ယူလိုက်တဲ့အဲ့ဒီနောက်ရှေးဆရာများနေတူမန္တန်ဆောက်ခအသက်ဝင်စီပြီးဇေယျကိုဥအပွင့်ထိုးခွေစီလီတော့တယ်ဇေယျလေး၎င်းထံကဆုံပေါက်ပြေးဝင်လာတဲ့နှစ်တိုးပြကြီးကိုစက်မီတန်းများတဝင်းဝင်းပြစ်ခွင်းပြီးတော့ခုခံတိုက်ခိုက်လျက်ရှိရာညားစွာမတက်တာတာကြောင့်တချီမှာတော့ပထမနှစ်တိုးပြကြီးရဲ့ဥချိုဖျားမှာကားနေအောင်ပါသွားလီတော့တယ်ကျွန်တော်လဲညားစွာကြံ့ကြာမှုမရှိစေတော့ပဲမော်ဆက်ရောင်းတော့အင်ကြီးကိုရှိစီယာများနီးတူနှစ်ချက်ပူးလျက်ပြစ်ခွင်းလိုက်လျာဝန်းခနဲ့အတန်နဲ့မြည်ဟီးသွားပြီးတော့မိကောလုံးတွေအကြားမှာဇေယျခင်များအသက်ထွက်သွားနေတော့တယ်ဇေယျဟာတမန်ကရှန်ကကဝေပြံမျိုးမဟုတ်ဘဲနန်းတွင်ကဝေဘွဲ့ရရခိုင်ကဝေမျိုးပင်မဟုတ်လောအကုတူကလည်းအထွတ်အထိပ်ရောက်နေသည့်၎င်းတို့လာရအယက်ဟာထုံးစံအတိုင်းအဝီစီငရဲပင်ဖြစ်တယ်ဒါကြောင့်ဇေယျရဲ့ရုပ်ခန္ဓာအလောင်းကောင်ကိုအဝီစီငရဲကောင်ပင်တက်ဆွဲရတယ်မြေပြင်မှာသုံးမိပတ်လေခန့်ကျင်းမောက်တစ်ခုပေါ်လာပြီးတော့ငရဲမီးတို့အလျံတင်းကြီးကြီးတောက်လောင်နေတယ်။အဲ့ဒီကျင်းဟာတဝီဝီအတန်မြည်ပြီးတော့ပဝင်းကျင်ရှိအရာဝတ္ထုတွေကိုစုပ်ယူသွားလျောင်ဇေယျရုပ်အလောင်းသာမကသူတို့ရဲ့ဆေးဝါးတွေလည်းအဝီစီငရဲတို့တပါတဲ့ပါသွားလျော်တယ်။ဟုတ်ကဲ့ပါရှင်ဒီကနေ့ကျမတို့ရဲ့ channel ကနေတင်ဆက်ပေးခဲ့တဲ့စင်တိုက်ဇလံအစားဆုံးတင်ဆက်မှုဒီမှာ